ပြည်နယ်ကပြည်ကျွေးရှင်မှာကျိုးဆိုပါတယ်မင်းတို့ကပြည်နယ်ပြည်သမ္မတအတွက်2024ခုနှစ်ဇူလိုင်လ3ရက်နေ့မှ2024ခုနှစ်ဖေဖော်ဝါရီလကိုယနေ့အထိတပတ်စာပြည်နယ်ဟော့စတယ်များကိုပေါ်ပြောပေးသွားမှာဖြစ်ပါတယ်တနင်္ဂနွေသားသမီးများအတွက်တပတ်စာပြည်နယ်ဟော့စတယ်အိန္ဒိယအွှေ့အပြောင်းပုံပြီးရွှေလုံငန်းနှင့်ရွှေပြုဖော်ရေးလုပ်ငန်းအတွက်တည်ငြိမ်ကောင်းကြားရပြီးဝန်ထမ်းဖြစ်ပါကလဆတိ
ကိုယ်ကိုရှာမိမတော်ဆိုင်ကအရှောင်းအဝယ်ဖြစ်မိတင်ညာရင်းမှာကံကောင်းပါသည်နိုင်ငံသားတို့ပညာသင်သွားရသည်ရှိသည်ကျမ်းမာရဲ့အနေဖြင့်လေထိုးလေအောင်ဖြစ်မိအချင်းမှာကံကောင်းပါသည်ချစ်သူထံမှလက်ဆောင်ရရှိမိအိမ်တော်ရင်းမှာလည်းတာယာပါသည်ကံကောင်းသောကနန်းများမှာနှစ်6ခုကနန်းများဖြစ်ပါသည် ရေရောင်ရည်ဖြစ်တနင်္ဂနွေနေ့တွင်တကိုကြီးဖျားတနင်္ဂနွေထောင်မှာအောင်ဆက်လေးရွက်ကတ်တူပါတနင်္ဂနွေသာသမီများအတွက်တပတ်စာပြင်ဟော့စတန်အလုံးအတွက်သတင်းကောင်းကြားရနေပြီအပြိုင်အဆိုင်စီးပွားရေးလုပ်ငန်းအောင်နေပြီအရှောင်းဝယ်အသစ်လုပ်ငန်းအသစ်လုပ်ကိုင်ရန်အတွက်သတင်းကောင်းကြားရပြီပယ်ပြောင်းနှံရှောင်းဝယ်ရေးမှာဈေးကောင်းရပြီရွှေဝဲသို့ငွေပို့ရပြီဒုမဟုတ်ရွှေဝဲမှငွေရောက်ပြီ တယ်လီဖုန်းအသစ်ဝင်ပြီးပညာရေးအတွက်အစီအစဉ်အသစ်ပြုလုပ်ရပြီကျန်းမာရေးအနေဖြင့်ကောင်းကင်ပြီးအခြေရေးမှာစင်ကြရပြီချစ်သူနှင့်စကားများရပြီအိမ်တော်ရေးမှာလည်းအခြေအနေမကောင်းပါကံကောင်းသောအနန်းများမှာတစ်လေးကိုကနန်းများဖြစ်ပါသည်ကံကောင်းသောအရှောင်မှာအပြာနုရောင်ဖြစ်ပါသည်ရေရာအနေဖြင့်တနင်္လာနေ့တွင်တကိုးကြီးပြားတနင်္လာထောက်မှာငွေချင်းငါးလက်ကတူပါ ဟင်္ဂါသာသမီများအတွက်တပတ်စာပြည့်ခြင်းဟော့စတယ်နိုင်ငံခြားတန်ရုံးတစ်လုံးမှဗီဇာလျှောက်ထားပါကဗီဇာရရှိနေပြီအလုပ်ရှာနေပါကသို့မဟုတ်အလုပ်လျှောက်ထားပါကအလုပ်ရပြီဆွေမျိုးတို့ဦးအမှုကိစ္စကိုကူညီရပြီလေယာဉ်သုံးစက္ကူရီယာပစ္စည်းဝင်ပြီကျောင်းရဲ့ရတနာချောင်းဝယ်ရေးကောင်းပြီစာချုပ်စာတမ်းပြုလုပ်ရလိမ့်မည်ပညာရေးမှာတိုးတက်မှုရှိပါသည်ကျန်းမာရေးအနေဖြင့်သွားကန့်ပြီး အခြေရင်းမှာကံညက်နေပါသည်ချစ်သူနှင့်စကားများရလိမ့်မည်အိမ်တော်ရင်းမှာလည်းအိမ်တော်ဘက်နှင့်စကားများရလိမ့်မည်ကံကောင်းသောကနန်းများမှာ၄၅၈ကနန်းများဖြစ်ပါသည်ကံကောင်းသောအရှောင်မှာရွှေဝါရောင်ဖြစ်ပါသည်ရေရာနေဖြင့်အင်္ဂါနေ့တွင်တကိုးကြီးဖျားအင်္ဂါထောက်မှာစပယ်၅ခုကတူပါဘုဒ္ဓဟူသာသမီများအတွက်တပတ်စာပြည့်ခြင်းဟော့စတယ်နိုင်ငံခြားမှာငွေရောင်းပြီးသို့မဟုတ်လက်ဆောင်ပစ္စည်းတစ်ခုရောင်းပြီး ဆက်တူရှယ်ယာလုပ်ငန်းပေါ်ပြီးမြေအရောင်းအဝယ်ဖြစ်ပြီးအမှုဟောက်ရှိပါကအမှုနိုင်ပြီးကျွေးဟောင်းပြန်ရောင်းပြီးသို့မဟုတ်ရရှိရန်ရှိသောငွေများဝင်လာပြီးအမှုပညာလုပ်ငန်းနဲ့ပတ်သက်ပြီးသတင်းကောင်းကြားရပြီးပညာရေးမှာအခြေအနေမကောင်းပါကျန်းမာရေးအနေဖြင့်နားရောဂါဖြစ်ပြီးအခြေအနေအိမ်တော်ဖြင့်တာယာပါသည်ကံကောင်းသောကနန်းများမှာငါ၆ခုကနန်းများဖြစ်ပါသည် ရေရာနေဖြင့်ပေါ်လို့မှုနေ့တွင်ပေါ်လို့မှုတောင်းမှာရွှေထီးလေးလက်ကတူပါ။ဇာတာပရေသာသမီများအတွက်တပတ်စာပြည့်ခြင်းဟော့စတယ်အိန္ဒိယအရွှေ့အပြောင်းပေါ်ပြီးငွေအနှဲငယ်အလဟတ်သားဖြစ်ပြီးမော်တော်ကားအတွက်ငွေကုန်ပြီးကုသိုလ်ကောင်းမှုပြုလုပ်ရလိမ့်မည်ရွှေထွက်ပြီးရွှေပြောက်ပြီးပယ်ပြောင်းနှံကောက်ပဲသိနေရှောင်းဝယ်ရေးကောင်းပြီးကျောင်းမြေရတနာရောင်းဝယ်ရေးလည်းကောင်းပြီး အမိအဖတော်ဦးကျမ်းမာရဲ့ညံ့ပြီးပညာရေးနှစ်ပတ်သက်ပြီးသတင်းကောင်းကြားရပြီးကျမ်းမာရဲ့အနေဖြင့်ခါနာမီအခြေရင်းမှာအနောက်အရှေ့ပုံပြီးအိမ်တော်ရေးလဲအိမ်တော်ဘက်နဲ့စကားများရလိမ့်မည်ကံကောင်းသောကနန်းများမှာ၃၄ခုကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာဘေတာပွင့်ရောင်ဖြစ်ပါသည်ရေရာနေဖြင့်ဇာတာပရိနေတွင်တကိုးကြီးဖျားဇာတာပရိတော်မှာဇီကိုညို့တပြေကိုညို့ကန့်တော်ကိုညို့ကတ်တူပါ သောကြာသာသမီများအတွက်တပတ်စာပြည့်ခြင်းဟော့စတယ်နိုင်ငံခြားမှာအလုပ်လျှောက်ထားပါကအလုပ်ရပြီးအိမ်ပြင်အိမ်ဆောက်ရလိမ့်မည်ကျွေးကိစ္စအတွက်ပူပင်ရလိမ့်မည်မြေနေရမြေကွက်အရှောင်းအဝယ်ဖြစ်မည်လုပ်ငန်းသစ်ပေါ်မီသခုတ်ခုတ်ခံရလိမ့်မည်တတိထားပါလုံပစားဒုက္ခပေးမည်နေအိမ်တို့အရက်ပလင်းပြရပလင်းရောက်လာပါကကန့်နေမည်ဆွေမျိုးတို့ဦးအမှုကိစ္စသုံးမဟုတ်လူမှုရေးကိစ္စကိုကူညီရမည်
ပညာရေးမှာဒေါက်တာမူရှိသည်ကျန်းမာရေးအနေဖြင့်ခြေထောက်နာမည်အခြေအနေနှင့်အိမ်တော်ကြီးတာယာပါသည်ကံကောင်းသောကဏ္ဍများမှာသုံးငါးခြောက်ကဏ္ဍများဖြစ်ပါသည်ကံကောင်းသောအရာမှာနတ်ပြရာဖြစ်ပါသည်ကျေးရွာနေဖြင့်တောက်ချာနေတွင်နေအိမ်ဖျားစင်မှာတည်တည်ခြောက်လုံးကတ်တူပါဆနေသားသမီးများအတွက်တပတ်စာပေခြင်းဟောစတန်ပညာကန်းစင်သေးတာဒုမဟုတ်တောင်းဟုတ်တောင်းတတ်တော့ခရီးဖျားရလိမ့်မည် ရရှိရန်ရှိသောဝင်များဝင်လာပြီးစက်လူရှေ့ရုံငန်းမှာအကျိုးအမြတ်ရရှိပြီးအမှုနာပြီးအိမ်တက်တက်ရပြီးမော်တော်ကားအတွက်ငွေကုန်ပြီးဆွေမျိုးတို့ဦးနှင့်ငွေကြေးကိစ္စစကားများရပြီးပညာရေးအတွက်သတင်းကောင်းကြားရပြီးကျန်းမာရေးအနေဖြင့်ဝမ်းပြက်ဝမ်းလျှောဖြစ်ပြီးအခြေအမှားချက်သူပြီးဆွဆွဲမှုကိုခံရပြီး ကံကောင်းသောကဏ္ဍများမှာနှင့်ငါ၆ကဏ္ဍများဖြစ်ပါသည်ကံကောင်းသောအရာမှာကျေးဥရောင်ဖြစ်ပါသည်ရေလျာနေဖြင့်စနေနေ့တွင်နေအိမ်ဖျားစင်မှာထောပတ်ပါမုတ်ကတ်တူပါမေသိန်ခအပလီကေးရှင်းမှာဆရာကြီးဦးဝင်းစောတစ်တော်နှင့်အတူဆရာဦးဟိန်းထက်စောဆရာမဒေါ်စုလက်ရဲ့တနာတို့နှင့်ဗီဒီယိုကောမေးမြန်းနိုင်ပြီဆရာကြီးမင်းသိန်ခရဲ့တပည့်ရှင် ရန်ကုန်မန္တလေးမှဝါရင်ဗေဒင်ဆရာဆရာမများနှင့်လည်းဗေဒင်မေးမြန်းနိုင်ပါတယ်ရှင်။မင်းသိန်ခ application ကိုအသုံးပြုသူအပေါင်းအနာရောဂါကင်းရှင်းပြီးကိုကျန်းမာပါစေကြောင်းဆုမောကောင်းတောင်းအပ်ပါတယ်ရှင်။ခုနှစ်ရက်သားသမီးများအတွက်ဆောင်ရယ်ရှောက်ရယ်တပတ်စာကံကြမ္မာကိုမင်းသိန်ခဗေဒင် YouTube channel တွင်လည်းကြည့်ရှုနိုင်ပါသည်။